strength is power ဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာတစ်ခုက strength is power တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဂျင်းနေမှာကောကျွန်တော်တို့ online နေမှာကောမေးလီမေးတာရှိတယ်ဘယ်နှကြိမ်ဆော့ရမလဲဘယ်နှကြော့ဆော့ရမလဲအလေးဘလောက်များများသုံးနေတယ်လဲ weight ချခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့အလေးနည်းနည်းနဲ့အကြိမ်များများဆော့ရမလားဒါမှမဟုတ် weight တင်ခြင်းနဲ့ muscle ကြီးခြင်းနဲ့ဆိုလို့ရှိရင်အလေးကြီးကြီးအလေးများများထည့်ပြီးတော့အကြိမ်ကြီးကိုနည်းနည်းလေးပဲဆော့ရသလားဆိုတော့မိကုန်းတွေကိုကျွန်တော်ပြောချင်ပါတယ်ဒီဟာကတော့ကျွန်တော်တို့အယူဆွဲနေတဲ့ကျွန်တော်တို့ဘောဟာတာတစ်ခုလို့ဖြစ်နေတယ်ဆိုတဲ့အခါကျတော့ဒါကြီးကအမှန်တရားတစ်ခုလို့ကျွန်တော်တို့သတ်မှတ်လိုက်ကြပြီပေါ့နော်သို့တော့အပြည့်အဝမှန်လားဆိုတော့မမှန်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ advanced သမားတွေအတွက်မှန်နိုင်ပေမဲ့beginner တွေ intermediate level တကယ်စားသမားတွေအတွက်မှန်ခြင်းမှမှန်ပါလိမ့်မယ်ပြီးတော့ဒီ fitness ကို lifestyle အဖြစ်အသုံးချနေတဲ့သူတွေအတွက်မှန်ခြင်းမှမှန်ပါလိမ့်မယ်ဒီတော့ဒီတစ်ခုကိုကို့မှာကို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဆုံးဖြတ်လို့ရအောင်ကျွန်တော်ဒါလေးကိုအနည်းငယ်ရှင်းပြပေးပါမယ်နော် okay ပါအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ပြောချင်တာက strength ပြီးလို့ရှိရင် muscle ဆိုတာက hypertrophy training နေ muscle tension muscle ကို damage ပေးပြီးတော့ဆော့ရတဲ့ hypertrophy training နေဖြစ်တဲ့ဟာကိုကျွန်တော် muscle လို့ကျွန်တော်ခေါင်းသင်ပေးလိုက်မယ်ပထမဆုံးတစ်ခုအနေနဲ့ကျတော့ strength နောက်တစ်ခုကျရင် muscle နောက်တစ်ခုကျရင် endurance ဆိုရဲနော်အဲ့တော့ဒီ training သုံးခုမှာ strength training muscle training နဲ့ endurance training ဆိုပြီး training သုံးမျိုးခွဲရတယ် strength training ဆိုတာဘာတွေလဲဘာတွေလဲဆိုတော့ကျွန်တော်တို့အလေးကိုတစ်ချိန်တည်းနဲ့အတကုံမျိုးခန္ဓာကိုယ်မှာတကူလုံးမှာရှိတဲ့အားတွေသုံးပြီး the full body power ကိုသုံးပြီးတော့ကျွန်တော်တို့အပေါ်တွန်းတင်နဲ့တွန်းပစ်တယ်မတယ်တွန်းတယ်ရွှေ့တယ်ဆိုတဲ့ဟာတွေကိုအသုံးပြုတဲ့ဒီ strength training တွေကကျွန်တော် power lifter သမားတွေဥပမာအချမ်းကြီးပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ CrossFit ဆိုတဲ့ဒီပြိုင်ပွဲတွေရှိတယ်ဒီ Facebook မှာကမ္ဘာလူသံကြီးပြိုင်ပွဲတွေဘာလို့မြင်မှုမှာပေါ့နော်ဆိုတော့အဲ့ဒီပြိုင်ပွဲတွေမှာအလေးတိုးကြီးညီမတွေတန်လုံးကြီးမှပြီးတင်နေအမမဟိုတာယာခွင်းတွေလှိမ့်နေတန်ပြားကြီးတွေတွန်းသွားရဲဆိုတာကဒီ strength training နဲ့ပတ်သက်တယ်ပြီးတော့မှဒီမှာဆော့ရမယ့်ကစားနည်းကိုကျွန်တော်ပြောပြမယ် muscle muscle ဆိုတာကျတော့ body building သမားတွေ body builder တွေနောက်ပြီးလို့ရှိရင်ဒီ man physique တွေပေါ့နော်ခန္ဓာကိုယ်လှပအောင်တည်ဆောက်နေတဲ့သူတွေခန္ဓာကိုယ် muscle အချိုးညီညီနဲ့ muscle တွေကိုလှလှပအောင်တည်ဆောက်နေတဲ့သူတွေဆော့တဲ့ hypertrophy training ကို muscle လို့ကျွန်တော်တို့ပြောမယ်နောက်တစ်ခုက endurance training ဒါကတော့အားလုံးနဲ့အနည်းငယ်စိမ့်နေမယ်လို့ကျွန်တော်ထင်တယ် endurance training ဆိုတာကတော့ကျွန်တော်တို့သုံးတာတိတ်မရှိတဲ့အတွက်နည်းနည်းစကလုံးစင်းကောင်းစင်းနေလိမ့်မယ်ဒါမှမဟုတ်ကိုယ်ပတ်ဝန်းကျင်မှာရှိတဲ့အရာတွေပါပဲအဲ endurance training ကဘယ်လိုမျိုးတွေအသုံးပြုလဲကျွန်တော်တို့လက်ဝိတ်သမားတွေဘောက်ဆင်းသမားတွေလက်ဝိတ်ထိုးတဲ့ဟာတွေမှာသူတို့ကအကျင့်ရည်များများခံနိုင်ရရှိအောင်အသုံးပြုတဲ့အခါအဲ့လိုမျိုးတွေကဒီ endurance training ကိုအသုံးပြုတယ်အဲ့တော့ဒီ strength training မှာဘယ်နှကြိမ်အသုံးပြုကြလဲ strength training မှာကတော့ကျွန်တော်တို့စာလာသဘောတရားအရဆိုရင်တစ်ကြိမ်ကနေ၅ကြိမ်တွင်းလို့ကျွန်တော်တို့ပြောကြတယ်အဲ့တော့ကျွန်တော်လည်းမြင်မှုရမှာပါအောက်ပိုင်းကိုတစ်ကြိမ်နဲ့ထိုင်နေအောက်ပိုင်းကို2ကြိမ်ထိုင်နေအောက်ပိုင်းကို3ကြိမ်ထိုင်နေ deadlift ကို1 or 3 1 or 5မားတဲ့အကျင့်ကြီးတွေမြင်မှုမှာမဲ့တချို့ဆို deadlift မားရင်းနဲ့နောက်ကိုပြန်ပြီးပြစ်လဲသွားတာတွေအောက်ပိုင်းထိုင်နေနှာခေါင်းသွေးထွက်လာတာတွေကိုအားလုံးမြင်မှုကြလိမ့်မယ်လို့ထင်ပါတယ်ဒါကသူတို့မှားလားဆိုတော့ training မှားတာမဟုတ်ဘူးဗျအဲ့ဒါကိုဒီဘက်အပိုင်းကနေကျွန်တော်တို့ muscle အပိုင်းနေ hypertrophy ဘိုင်းကနေကြည့်ပြီးတော့ဟာဒီကောင်ကြီးတွေကပေါက်ပြရည်လုံးနေမှားရည်လို့ကျွန်တော်တို့ပြောလို့မရနော်သူတို့ကဘာလို့လုပ်တာလဲ strength လိုချင်တယ်သူတို့ခန္ဓာကိုယ်မှာရှိတဲ့ power ကိုလိုချင်တယ်သူတို့ရဲ့ဒီ mood power သူတို့မှာရှိတဲ့ strength in တွေဘယ်လောက်ရှိလဲဒါမှသူတို့မှားနိုင်ပါလိမ့်ဥမာတစ်ယောက်ကတော့အလေးမှားတာဒီမှာပါပေါ့နော် 60kg မှားတယ်တယောက်ကတော့ 90kg တယောက်ကတော့120မှားတယ်ပေါ့နော်ဒါဆိုတာဒါ strength training တွေဒီအတွက်သူတို့ power ယူတဲ့အခါမှာတစ်ကြိမ်နှစ်ကြိမ်သုံးကြိမ်လေးကြိမ်၅ကြိမ်စသဖြင့်ထိုင်ကြတယ်ပေါ့နော်၅ကြိမ်တော့အများဆုံးထိုင်ပါတယ်ကျွန်တော်မြင်မှုလာတော့3ကြိမ်ကဒီတော်တော်များများထိုင်ကြရယ် 70% လောက်ပေါ့နော်3ကြိမ်လောက်ဆော့ကြတော့ကျွန်တော်မြင်မှုပါတယ် body builder တွေမှာဆိုလို့ရှိရင်လည်း Ronnie Coleman တွေထိုင်တာမြင်မှုမှာပါဒူးပတ်ကြီးတွေပတ်ပြီးရှေပတ်တယ်ထိုင်တာလေကျွန်တော်မထိုင်ဘူးနော်okay ဆက်ပြောပြပါမယ်နောက် muscle training hypertrophy hypertrophy ဆော့တဲ့အခါမှာကျတော့ तू က muscle မှာညှင့်အားတွေပါလာမယ် muscle tension တွေ mind muscle connection တွေပြီးလို့ရှင် focus တွေ muscle ကို squeeze လုပ်ပြီး muscle ကို damage ပေးတာကျမတော့ပေါ့လားဘာဖြစ်လို့ damage ပေးတာ ਨੇ muscle damage ပေးတာ ਨੇ ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့အားသုံးတာ ਨੇ လုံးဝမတူပါဘူးအဲ့တော့ဒီမှာ क्वे သွားလိမ့်မယ်အစားအသောက်ပိုင်းဆိုင်ရာလဲ nutrition ပိုင်းလဲလုံးဝ क्वे သွားလိမ့်မယ်เนาะအဲ့မတူအဲ့နောက်ပိုင်းတစ်ပိုင်းကျကျွန်တော်ဆက်ပြောပြမယ်နောက်တစ်ခုက endurance training မှာကျတော့လက်ဝေးသမားတွေဥပမာလက်ဝိတ်သမားလက်ဝိတ်သမားတွေဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဘောက်ဆင်သမားတွေထိုးမယ်ဆိုလို့ရှိရင်လက်အိမ်မှာကျွန်တော်တို့ဟိုဟာပါမယ်လေအလေးချိန်တွေပါမယ်ဥပမာ 5kg 6kg 10kg စသဖြင့်ပေါ့နော်တချို့ရေဂျင်ထရိနင်းနေဆော့တဲ့အခါမျိုးမှာလည်း keep going အောင်လက်မှာလက်အိမ်ဆိုင်ချင်းဆော့အမျိုးတွေဆော့ကြမယ်ပြီးလို့ရှိရင်ရှူရာတွေကောင်းအောင်ရှူရာတွေတွန်းတာမျိုးတွေရှိမယ်စသဖြင့်ပေါ့ဗျာဆိုတော့အဲ့ဒီမှာဒီသူတို့ရဲ့ power ပါအောင်ဆိုပြီးအလေးလေးကိုကိုင်းပြီးတော့ကျင့်တာမျိုးတွေလည်းမြင်ကောင်းမြင်မှုနိုင်ပါလိမ့်မယ်အဲ့လိုမျိုးကတော့ဒီ endurance training လို့ပြောကြပါတယ်ပြီးတော့ဒီ endurance training ကိုဘာထက်ပေါင်းထည့်လဲဆိုရင် strength endurance training လို့ပေါင်းထည့်ပါတယ်ဘာဖြစ်လို့ strength ပါလာလဲဘာဖြစ်လို့ strength in ပါလာလဲဟုတ်လားဘာလို့ strength in ပါလာဆိုသူတို့ရဲ့ strength in ကကြတော့ဒီအញ្ញံနှုံး power တွေ kick power လက်သီး power တွေစသဖြင့်ပေါ့ဗျာ
jab တို့ pull တို့ right hand left hand စသဖြင့်ပေါ့ဗျာတဲ့မလားအဲ့ဟာဒီပါအောင်ဆိုပြီးတော့ဒီ agent training နောက်တစ်ခုကကိုယ်ကြီးထိုးနေလို့မြောက်သူမပြန်ထိုးတော့လေအထိုးခံနိုင်အောင်ကျွန်တော်တို့ကလေ့ကျင့်ရအောင်မယ်ဆိုတာရှိတဲ့အခါကျတော့သူတို့ berry ကိုအချိန်အများကြီးရိုက်တယ် valley တွေအချိန်အများကြီးရိုက်တယ်နောက်ပြီးလို့ရှိရင်ပြေးတယ်အာတဲ့မလားဒီခံနိုင်ရှိအောင်ကျွန်တော်တို့လုပ်ကြတဲ့ resistance training တွေပေါ့နော်အဲ့ဒါကို agent training လို့ခေါ်တယ်အဲ့ဒါပြီးတော့ကျွန်တော်ဗာဆက်ပြောမယ်ဆိုတော့ဒီ short cut ကိုထားရတော့ဒါပြောပြရင်မိုးလင်းသွားလိမ့်မယ် how many rig ဒါတော့ garden ပုံလေးနဲ့ပဲကျွန်တော်ရှင်းပြမယ် how many rig ကျွန်တော်အချိန်ဘယ်လောက်ဆောင်ရမလဲအဲ့ဒီမှာလဲကျွန်တော်ခုနကျွန်တော်ရှင်းပြခဲ့တဲ့အတိုင်းပဲ strength muscle endurance ဆိုတဲ့ training 3ခုဒါကတော့စာအတိုင်းပဲအပြင်မှာလဲဒီတိုင်းပါပဲအာဒီမှာခုနကျွန်တော်ပြောခဲ့တဲ့အချိန်ရည်ဒီဟာကိုပြောခင်ကျွန်တော်ပြောချင်တာတစ်ခုကစာတွေဖတ်တယ်ပြီးလို့ရှိရင်ကျွန်တော်ကိုယ်တိုင်လည်းလုပ်ကြည့်စာဖတ်ပြီးတော့ကျွန်တော်ပြန်ပြောနေတာလူတိုင်းပြောနိုင်တယ် translate လုပ်လို့ရတယ်လူတိုင်းပြောနိုင်တယ်ကျွန်တော်အင်္ဂလိပ်စာဖတ်တယ်ကျွန်တော်အင်္ဂလိပ်စာဖတ်မယ်ပြီးလို့ရှင်တော့ဘာသာပြန်မယ်တဲခုချမယ်ခင်ဗျားတို့ကျွန်တော်ပြန်ပြောလို့ရတယ် maybe ဖြစ်နိုင်တယ်အလုပ်ဖြစ်တယ်ဒါပေမဲ့မဖြစ်တာတခုကကိုယ်တိုင်းကစားကြည့်ဒါကိုလည်းသိတယ်ကိုယ်တိုင်းလည်းကစားမယ်ကိုယ်တိုင်းလည်းလုပ်တယ်ဆိုလို့ရှင်တော့ဒီရလာတယ်ရလာတယ်ကွာအရန်ကောင်းတယ်ရလာတယ်ကွာဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်ဒါကိုဆက်ပြောပါမယ် strength training မှာတကြိမ်ကနေ၅ကြိမ်ခုနကျွန်တော်ရှင်းပြခဲ့တဲ့အတိုင်းပဲ strength training တကြိမ်ကနေ၅ကြိမ်ဆိုတော့ခုန power lifter တမားတွေ crossfit တမားတွေဒါဥပမာပေးခဲ့တယ် muscle growth hypertrophy မှာ6ကြိမ်နဲ့12ကြိမ်အဲ့ဒီမှာတခုရှင်းပြခြင်းတာကဘာလဲဆိုတော့အဓိက muscle tension ရအောင်လုပ်ဖို့လိုတယ်ပြီးတော့ကိုယ်ဆော့တဲ့ muscle ကိုအဓိကကဒီမှာအရန်နည်းနည်းသွားပြီဗျဘာလို့နည်းနည်းသွားလဲဆိုတော့ဒီ muscle technique တွေပြီးလို့ရှိရင် theory တွေပြီး movement သဘောတရားတွေဥပမာ leg တွေဗျ leg လုပ်မယ်ဆိုရင် external rotation နဲ့ internal rotation တွေဒါတွေရှိတယ်ဗျာဥပမာ scapula နဲ့ပတ်သက်တဲ့လှုပ်ရှားမှုတွေ joint action တွေပြီးရ grip position တွေဆိုတာဒါတွေအကုန်သိမှအဲ့ focus ကိုရမှာနှုတ်ဘုတ်ရခင်ဗျား6ချိန်ပဲဆိုတော့ခင်ဗျား4ချိန်ပဲဆိုတော့တော်တော်လုံးအဲ့ muscle မကြည့်ဘူးဟုတ်လားကျွန်တော်ကနောက်တစ်ခုက muscle focus ရသွားပြီဆိုလို့ရှိရင်ဒီ adjunct training နေနဲ့လည်း body builder တွေရှိတယ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းရှိတယ်နိုင်ငံခြားမှာလည်းရှိတယ် muscle ကိုကြည့်တဲ့ ever flame lantern ဒါပေမဲ့သူများတွေကြီးချိန်မှာကြီးနိုင်ပြီအဲ့တော့ body builder ကြပါလို့ဆိုတော့ strength training လည်းပါမယ် hypertrophy training လည်းပါမယ် muscle tension ပေးတာ mind muscle connection နဲ့ muscle damage ပေးတဲ့ training လည်းပါမယ်ပြီးလို့ရှိရင် adjunct training ဆိုတဲ့ muscle လည်းပါဒီ3မျိုးလုံးက body builder တွေအတွက်အရန်ရေးပါတယ်နော်အဲကိုက intermediate level ပဲဖြစ်ဖြစ် advanced level ပဲဖြစ်ဖြစ်ပေါ့နော် advanced level ရတော့ဆရာကြီးတွေမပါအောင်နော်ကျွန်တော်လိုမျိုးဟိုမြောက်ဒီမြောက် advanced ထားလိုက်ပါတော့ဆိုတော့အဲ့တော့ဒီမှာလည်းပါအရေးကြီးတယ်ဆိုတော့ကျွန်တော်တို့ technique ဘိုင်းတရားအရေးကြီးတယ်ပြီးလို့ရှိရင်ဒီ movement သဘောတရားတွေ foundation fashion နဲ့နိုင်ပါရအခြေခံ movement သဘောတရားတွေနားလည်မှာနှုတ်မလို့ရှိရင်မဟုတ်ကဟုတ်ကခါးကြီးတွေကုန်ပြီးတော့ခင်ဗျားအမှတကြိမ်နဲ့သွားထိုင်လိုက်တစ်ခါတစ်ခါကျူသွားမျိုးတွေဖြစ်မယ်တချို့ရဆိုလို့ရှိရင်မနိုင်မနေနေကုန်းချုံမှအမှဟို deadlift တွေမှာပြက်လက်လန်လဲသွားတယ်သိရလားအဲ့ဒါခန္ဓာကိုယ် position တွေမဟုတ်တာအဲ့ခြေထောက်ထားရတဲ့ fit ဒီအဲ့ဟာတွေအဆင်မပြေရဘောနော်အဲ့တော့ဒီဟာတွေနဲ့ပတ်သက်ပြီး training ကိုကျွန်တော်နောက်သေးချာချာထပ်ပြီးတော့ရှင်းပြပေးပါဦးမယ်အဲ့တော့ beginner ညီလေးတွေအနေနဲ့စောကျင်နေဆိုလို့ရှိရင်ကိုစောမယ်အလေးတခုကို focus ထားနိုင်တဲ့အလေးနဲ့ပဲစောပါငါညီတို့ဟာနောက်ဆုံးအနေနဲ့ဟိုမှာ10ကျင်တွန်းလို့ရမယ်အတင်းအလေးမျိုးဆိုရင်အဲ့10ကျင်ကကို့မှာရှိတဲ့အားအကုန်ချစ်ကျင်အောင်ထုတ်သုံးနိုင်တဲ့အလေးမျိုးဖြစ်ကြမယ်လူကူမယ်ဆိုရင်နောက်နှစ်ကျင်တော့ပဲကူတဲ့ဟာမျိုးဖြစ်တင်ပါတယ်အဲကိုကတော့ chest strong နဲ့လေးအများကြီးထဲတာတစ်ဖက်ကကီကြီးတရားတွေပါပဲထည့်ပြီးတော့ဟိုမှာအောက်က chest strong နဲ့ကောင်ကချက်မကြည့်ဘူးတင်လားအော်လက်မောင်းကြီးတွေကဟိုမှာလိုက်တဲ့ကောင်ကကြည့်တော့မယ်အဲ့လိုမျိုးဆိုအဆင်မပြေဘူးအဲ့တော့အဲ့မှာ focus မှားရင် chest မကြည့်ဘဲနဲ့ shoulder ကြီးတွေကြီးရတယ်ဖြစ်နိုင်တယ်အဲ့တော့ကျွန်တော်ကတော့ခန္ဓာကိုယ်ကြီးတည်ဖြစ်စေကျွန်တော်ရဲ့အမြင်ပါနော်ကျွန်တော်ကတော့ခန္ဓာကိုယ် 3D shape ကိုအရန်ဝါသနာပါတယ်အရန်လည်းကြိုက်တယ်အဲ့ဒါကြောင့်ကျွန်တော်ကိုယ်တိုင်လည်း 3D ပုံစံမျိုးဖြစ်အောင်ဆော့တယ်မာဆယ်ကျွန်တော်အရန်ဖုံဖုံလို့ကြီးလာခြင်းမှကြီးလာမယ်ဒါပေမဲ့ကျွန်တော်မာဆယ်ခန္ဓာကိုယ်တစ်ခုလုံးမှာမာဆယ်ကိုနေရာမလက်ဥပမာပြ anatomy သဘောတရားပြောဒီနေရာထောက်ရင်ဒီနေရာ median ဟဲရှိရမယ်ဒီနေရာထောက်ရင်ဒီနေရာလောက်ဟဲရှိရမယ်ဟုတ်လားဒီနေရာ lateral lateral ဆိုတည်တယ်ရှိနေရဟုတ်တယ်မလားအဲ့လိုမျိုးအဲ့လိုမျိုးတည်တံ့ရှိတဲ့ဟာမျိုးကျွန်တော်လိုချင်တယ်အဲ့တော့ကျွန်တော်ကိုယ်လည်းအဲ့လိုပဲဆော်တယ်ဒါကတယောက်အကြိုက်နဲ့တယောက်မတူဘူးဒါကကျွန်တော်ရဲ့အတ္တဘောနော်ဒါကတော့ကျွန်တော်စာသင်ပြီဆိုတဲ့ခါကျရင်တော့ကျွန်တော်ကစာရီအကြောင်းကိုပြန်ပြောပြပြီဆိုတဲ့ခါကျရင်တော့ဖြစ်တည်ဖြစ်တတ်တဲ့ဟာဖြစ်နေတဲ့အတိုင်းကျွန်တော်ပြောရမှာပဲလူတယောက်နဲ့တယောက်က genetic တွေမတူဘူး bone structure တွေမတူဘူးခန္ဓာကိုယ်မီဆိုမော့ astromot andromot စတာချင်းမတူတဲ့အခါမျိုးကျတော့အဖေအမေလည်းမတူဘူးခန္ဓာရည်တွေမတူဘူးဒီတော့ကျွန်တော်တို့အုံအောင်တွေလည်းမတူဘူးအတွေးအမြင်တွေလည်းမတူဘူးပညာရည်ချင်းတွေလည်းမတူဘူးအတွေ့အကြုံတွေလည်းမတူဘူးမတူတဲ့ဟာတစ်ခုကိုတယောက်တစ်မျိုးစီကိုကျွန်တော်တို့ကတည်တည်ချာချာခွဲခြားပြီးပြနိုင်မှာကျွန်တော်တို့ဒီ trainer ကောင်းတကယ်ကို fitness coach ကောင်းကောင်းဖြစ်ပါလိမ့်မယ်လို့ကျွန်တော်အကြံပေးကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီလိုမျိုးဗီဒီယိုတွေမကြာလည်းတင်ပေးဖို့ရှိပါတယ် YouTube မှာအမြဲတမ်းတင်ပေးမှာဖြစ်တဲ့အတွက်ကျွန်တော် YouTube ကိုကျွန်တော်တင်တဲ့အခါသိအောင်လို့ Subscribe လုပ်ထားကြဖို့ကျွန်တော်ပြောချင်ပါတယ်ဒါမှသာရင် Subscribe လုပ်ထားမှကျွန်တော်ကတင်တဲ့အခါ Notification တက်မှာဖြစ်ပါတယ်ဒီတော့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ် Like and Share လုပ်ကြကြောင်းပေးပါနဲ့ Bye bye Good night for now, and I'm putting the work in place to line. I'm holding my crown, I never back down.
stare. They look at me now.